မြစီမပရိသတ်များအားလုံးပဲမင်္ဂလာပါရှင်မင်္ဂလာပါခင်ဗျာဒါမြစီမပရိတိုင်းမြစီမပင်မတရံအစီအစဉ်ကနှုတ်ခွန်းဆက်သားလိုက်ပါတယ်ဒီအစီအစဉ်ကိုကျွန်မမူနေတူကျွန်တော်ဆိုင်းကန်တို့ကပူးတွဲတင်ဆက်ပေးမှာဖြစ်ပါတယ်ဒီကနေ့အစီအစဉ်မှာပြည်တွင်းသတင်းတွေပြင်စီးပွားရေးသတင်းတွေကိုနိုင်ယူဝတ်တီတီစူးစီးတင်ဆက်သွားဖို့ရှိပါတယ်ထိတ်တန်းသတင်းတွေရဲ့ခေါင်းစဉ်ကိုကိုဆိုင်းကန်ကအရင်ဆုံးပြပြပေးပါနော်ဒီနေ့မှာလဲခါတိုင်းလိုပဲသတင်းတွေကိုတင်ပြသွားဖို့ရှိနေပါတယ်မူရေထန်တလန်မျိုးကစစ်ကောင်စီအထိုင်တက်ရင်ကိုချင်းတော်လန်ရေးတက်ဖွဲ့တင်ပိုက်တဲ့တဲ့တွင်ကြံဖွင့်ဩက္ကဋ္ဌရဲ့ရုရှားထံစစ်ကူတောင်းမှုပြည်ပတက်ကိုကျူးကျော်ဖို့ဖိတ်ခေါ်တဲ့အခြေခံဥပဒေချိုးဖောက်မှုဖြစ်တဲ့တဲ့တွင်စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်စင်ကူးဒေသခံတွေနေရမပြောင်းနိုင်သေးတဲ့တဲ့တွင်ဘင်္ဂလားဒေ့ရှ်ဆန္ဒပြသူတွေဝန်ကြီးချုပ်နှုတ်ထွက်ရေးတောင်းဆိုလာကစစ်တပ်ကလည်းပြည်သူ့ဘက်မျက်နှာမူတဲ့တဲ့တွင်ညနေ 9:00 အထိရရှိထားတဲ့ငွေလဲနှုန်း၊ရွှေဈေး၊ဆက်သုံးစီဈေးနဲ့စောင်းစီဈေးတွေအပါအဝင်တခြားစိတ်ဝင်စားဖွယ်တဲ့တဲ့နဲ့အရေးကြီးတဲ့တဲ့တွေကိုတင်ဆက်ပေးသွားမှာပါ။ပထမဆုံးတဲ့တွေကိုမှုကတင်ဆက်ပေးပါနော်။ချင်းပြည်နယ်ထန်တလန်မြို့မှာရှိတဲ့စစ်ကောင်စီအထိုင်တပ်ခလာရ269စခန်းကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ကြောင်းချင်းမြို့သားတပ်မတော် CNC ကနေသိရပါရယ်။269တက်စခန်းကရရှာပြီးမြို့ထဲမှာအခြားစခန်းငယ်လေးတွေတော့ရှိသေးကြောင်း CNA ပြောရေးဆိုခွင့်ရှိသူ Slide ထန်နီကမျက်စိမှကိုပြောပါရယ်ထန်တလန်မြို့မှာရှိတဲ့အထိုင်စခန်းကိုဩဂုတ်လ5ရက်နေ့မနက်9နာရီကျော်လောက်မှာတင်ပိုက်ရရှိတာဖြစ်ပြီးတော့စစ်ကောင်စီတပ်သားအသေးပြောင်းနေလက်နက်ဘလောက်တင်ပိုက်ရရှိတယ်ဆိုတာကိုလက်တလုံးနေမြေရှင်းလင်းစေဖြစ်တာကြောင့်အတိအကျမပြောနိုင်သေးဘူးလို့ပြောပါရယ်နေမြေရှင်းလင်းနေစေအချိန်အတွင်းမှာဟာခါမျိုးကနေလက်နက်ကြီးပစ်ကူနဲ့လေကြောင်းကနေတိုက်ခိုက်မှုတွေမရှိဘူးဆိုရင်မြို့ကိုသိမ်းဆီးနိုင်တော့မှာဖြစ်ကြောင်းစလိုက်ထန်နေကပဲပြောပါရယ်စစ်ကောင်စီကထန်တလန်မြို့အတွင်းမှာခလာရ269အထိုင်စခန်းအပါအဝင်9နေရာကိုအင်အား150လောက်နဲ့တက်ဆွဲထားပြီးတော့ဩဂုတ်လ4ရက်နေ့ကဒုသမရာဟာဦးဟင်နရီဘန်တီယူရဲ့နေအိမ်မှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ကိုတိုက်ထုတ်ပြီးချင်းတော်လန်ရေးတပ်ဖွဲ့ကတင်ပိုက်ထားတယ်လို့သိရပါတယ်။ချင်းပြည်ကောင်စီချင်းပြည်အစိုးရတပ်ဖွဲ့တွေဟာဟာခါထန်တလန်ကျောင်းမှာရှိတဲ့စစ်ကောင်စီတပ်စခန်းတွေကိုဇူလိုင်လ22ရက်နေ့မှာစတင်တိုက်ခိုက်ခဲ့ရမှာစခန်းငယ်3ခုကိုတင်ပိုက်ရရှိထားပြီးတဲ့နောက်နင်းမြေစုမိုးရေးနဲ့စီးအယအရေးပါတဲ့အော်တိုတောင်ကုန်းကိုဇူလိုင်လ28ရက်နေ့မှာတင်ပိုက်ရရှိခဲ့ပါတယ်။ထန်တလန်တိုက်ပွဲတွေဟာခါမျိုးကနေလက်နက်ကြီးတွေနဲ့ပစ်ကူပေးခဲ့ပြီးလေကြောင်းကနေဘုံကျဲတာတွေလုတာကြောင့်ချင်းပြည်အစိုးရတပ်ဖွဲ့ဘက်ကလည်းထိခိုက်ကြဆုံမှုရှိတယ်လို့သိရပြီးအရေးအတွက်ကိုတော့ထုတ်ပြန်ထားတာမျိုးမရှိပါဘူး။2021ခုနှစ်အောက်တိုဘာလ29ရက်နေ့ကစပြီးထက်တလန်မြို့ကိုစစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့ပစ်ခတ်ပြီးနေအိမ်တွေကိုမီးရှို့ခဲ့တာကြောင့်ဒေသခံတွေဟာနှိစက်ရကြေးရွာတွေနဲ့အိန္ဒိယနိုင်ငံမီဇိုရန်ပြည်နယ်ဘက်ကိုထွက်ပြေးခိုလုံခဲ့ရပြီးမြို့ပေါ်မှာစစ်ကောင်စီတပ်နဲ့ချင်းတော်လန်တပ်ဖွဲ့တွေကတော့အခြေစိုက်နေထိုင်ခဲ့တယ်လို့သိရပါတယ်ရှင်။ပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီဥက္ကဋ္ဌဦးခင်ရဲ့ရုရှားနိုင်ငံကစစ်ကူပေးပို့ရန်တောင်းဆိုမှုဟာပြည်ပလက်နက်ကင်တပ်ကိုပြည်တွင်းကိုကျူးကျော်ဝင်ရောက်ဖို့တောင်းဆိုမှုဖြစ်ပြီးစစ်ကောင်စီကင်ဆွဲကျင့်သုံးနေတဲ့2008ဖွဲ့စည်းပုံအခြေခံဥပဒေကိုချိုးဖောက်တာဖြစ်ပါတယ်။2008ဖွဲ့စည်းပုံအခြေခံဥပဒေရဲ့အခန်း1နိုင်ငံတော်အခြေခံမူများအပိုက်42ခါခွေးမှာနိုင်ငံတော်အတွင်းမြေတိနိုင်ငံခြားတပ်ဖွဲ့ကိုမှထက်ချခွင့်မပြုလို့အတိလင်းပြဋ္ဌာန်းထားတာဖြစ်ပါတယ်။ရုရှားနိုင်ငံပိုင်းသတင်းဌာနနဲ့ဩဂတ်စ်လ4ရက်နေ့ကမြန်မာနိုင်ငံ၏အကြီးဆုံးပါတီမှအကြီးအကဲကအကြမ်းဖက်မှုတိုက်ဖျက်ရေးတွင်ရုရှားအားပံ့ပိုးပေးရန်တောင်းဆိုခေါင်းစဉ်နဲ့ရေးသားဖော်ပြခဲ့တဲ့သတင်းမှာဥခင်ကရုရှားလုံခြုံရေးတပ်ဖွဲ့တွေမြန်မာနိုင်ငံမှာရှိတဲ့အကြမ်းဖက်မှုတိုက်ဖျက်ရေးမှာပါဝင်ပေးဖို့ပြောဆိုခဲ့တာဖြစ်ပါတယ်။ကျွန်တော်တို့လိုချင်တဲ့အဓိကပံ့ပိုးမှုကတော့ရုရှားနိုင်ငံအနေနဲ့အကြမ်းဖက်မှုတိုက်ဖျက်ရေးမှာကျွန်တော်တို့နဲ့အတူပူးပေါင်းဆောင်ရွက်ဖို့ပဲဖြစ်ပါတယ်။ဒီလိုလို့ဖို့မြန်မာနိုင်ငံမှာဖြစ်ပျက်တာတွေကိုပြည်တွင်းနိုင်ငံရဲ့ငင်းခုန်မှုတွေမဟုတ်ဘဲအကြမ်းဖက်ဝါဒလို့ရှုမြင်ရမှာဖြစ်ပါတယ်လို့ဥခင်ကြီးကရုရှားသတင်းဌာနကိုပြောဆိုထားတာဖြစ်ပါတယ်။စစ်ကောင်စီအနေနဲ့လက်ရှိမှာရှမ်းပြည်နယ်မြောက်ပိုင်းလားရှိုးမြို့မှာရှိတဲ့သူတို့ရဲ့တိုင်းစစ်ဌာနချုပ်ကိုလက်လွတ်ထားရခြင်းဥခင်ကြီးကရုရှားနိုင်ငံထံစစ်ကူပေးဖို့တောင်းဆိုလိုက်တာလည်းဖြစ်ပါတယ်။စစ်ကောင်စီရဲ့တိုင်းစစ်ဌာနချုပ်တခုကိုလာပိုင်းတွင်လက်လွတ်လိုက်ရမှုဟာစစ်တပ်ရဲ့ပြိုလဲနေမှုကိုပြလိုက်တဲ့ထင်သာမြင်သာပြယုတ်တခုဖြစ်ပြီးတော်လိုင်းအင်အားစုတွေဘလောက်စွန့်ဆောင်နိုင်တာပေါ်လွင်စေတဲ့ကိစ္စရပ်တခုဖြစ်ကြောင်းလဲစစ်ရေးလေလာသူတွေကတုံ့တက်ပြောဆိုနေကြပါတယ်။
စစ်ကောင်စီအနေနဲ့2021ခုနှစ်အာဏာသိမ်းပြီးတဲ့နောက်နိုင်ငံတွင်းဖြစ်ပေါ်လျက်ရှိတဲ့တိုက်ပွဲတွေအတွင်းအိန္ဒိယလက်နက်ကိုင်တပ်ဖွဲ့ဖြစ်တဲ့ကတဲတပုံတပ်ဖွဲ့တွေအုံပြုနေမှုကိုမြစီမာကအချက်လက်အထောက်အထားတွေရရှိထားပြီးဖြစ်ပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီလအတွင်းကမြစီမာကဖော်ပြခဲ့တဲ့ကတဲတပုံနဲ့နိုင်ငံတော်ပြဿနာဆိုတဲ့စုံစမ်းဖော်ထုတ်ထားတဲ့ဆောင်းပါးမှာစစ်ကောင်စီရဲ့စကိုင်းတိုင်းနဲ့ချင်းပြည်နယ်အတွင်းကတဲတပုံတပ်ဖွဲ့တွေဖြစ်တဲ့ပြပလက်နက်ကိုင်တပ်ဖွဲ့ကိုပြည်တွင်းစစ်အတွင်းခေါ်ယူအုံပြုနေမှုတွေကိုအသေးစိတ်ရေးသားဖော်ပြခဲ့ပါတယ်။ရုရှားနိုင်ငံနဲ့စစ်ကောင်စီတို့ကြား2021ခုနှစ်စစ်တပ်အာဏာသိမ်းပြီးနောက်ပိုင်းနှိစက်တဲ့ဆက်ဆံရေးတွေဆက်ရှိနေခဲ့ပါတယ်။အာဏာသိမ်းပြီးတဲ့နောက်စစ်ကောင်ဆောင်မင်းအောင်လှိုင်တွားရောက်တဲ့ပြပခီးစဉ်မှာရုရှားနိုင်ငံတစ်ခုသာရှိပြီး2022ခုနှစ်ဇူလိုင်လနဲ့စက်တင်ဘာလတွေမှာနှစ်ကြိမ်တွားရောက်ခဲ့တာဖြစ်ပါတယ်ခင်ဗျာ။စစ်ကောင်းဆောင်ရဲ့အထူးကိုယ်စားလှယ်နဲ့ကမ္ဘောဒီးယားဝန်ကြီးချုပ်တို့တွေ့ဆုံတဲ့တင်ကိုတင်ဆက်ပေးပါမယ်။ဒီတင်ပြည့်စုံကိုမတ်ရွှေကြီးကတင်ဆက်ပေးသွားမှာပါ။စစ်ကောင်းဆောင်မင်းအောင်လှိုင်ကသူ့ရဲ့အထူးကိုယ်စားလှယ်အဖြစ်စစ်ကောင်းစီဥက္ကဋ္ဌရုံးဝန်ကြီးဌာနနဲ့ဝန်ကြီးဦးကိုကိုလှိုင်ကိုကမ္ဘောဒီးယားကိုဆေးလွှတ်ခဲ့ပြီးကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်မာနတ်နဲ့တွေ့ရောက်တွေ့ဆုံခဲ့ပါရယ်။ကမ္ဘောဒီးယားမြန်မာနှစ်နိုင်ငံပူးပေါင်းဆောင်ရွက်မှုဟာနယ်ပယ်များစွာမှာအလားအလာကောင်းနေရှိပြီးမြန်မာပြည်ပခါကိုမကြမီဖြည့်ရှင်းနိုင်လိမ့်မယ်လို့မျှော်လင့်ကြောင်းကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်မာနတ်ကဥက္ကုကိုလိုင်းနဲ့တွေ့ဆုံချိန်မှာပြောကြားခဲ့ပါတယ်။ဩဂတ်စ်လ၃ရက်နေ့ကဖနန်ပင်မြို့တော်မှာဟွန်မာနတ်နဲ့တွေ့ဆုံချိန်ဥက္ကုကိုလိုင်းကမြန်မာနိုင်ငံအတွင်းမကြသေးမီကအခြေအနေတွေကိုရှင်းပြခဲ့တယ်လို့ဟွန်မာနတ်ရဲ့လူမှုကွန်ရက်မှာဖော်ပြချက်အရသိရပါတယ်။အဆိုပါဆွေးနွေးမှုမှာစီးပွားရေး၊ကုန်သွယ်ရေး၊ယဉ်ကျေးမှုနဲ့ခီးသောလုပ်ငန်းတွေအပြင်ပြည်သူချင်းဆက်ဆံရေးတွေပါပါဝင်တယ်လို့လည်းကမ္ဘောဒီးယားဆိုရကထုတ်ပြန်ခဲ့ပါတယ်။ဥက္ကုကိုလိုင်းဟာခီးစဉ်အတွင်းမှာလက်ရှိဝန်ကြီးချုပ်ဟွန်မာနတ်နဲ့တွေ့တဲ့တရက်ထဲမှာပဲဖခင်ဖြစ်သူအထက်လွှတ်တော်ဥက္ကဋ္ဌဟွန်ဆန်နဲ့လည်းတွေ့ဆုံခဲ့တယ်လို့ဖော်ပြထားပါတယ်။မြန်မာပြည်ငြိမ်းချမ်းရေးအတွက်ကမ္ဘောဒီးယားအနေနဲ့ပါဝင်ဆောင်ရွက်နေမှာသိကြတယ်လို့ဟွန်ဆန်ကထပ်ပြီးပြောဆိုခဲ့ပါတယ်။ဝန်ကြီးချုပ်ဟောင်းဟွန်ဆန်နဲ့တွေ့ဆုံချိန်မှာဥက္ကုကိုလိုင်းကအာဆီယံဘုံသဘောတူညီချက်၅ချက်နဲ့အတူစစ်ကောင်စီကသူ့ရဲ့လမ်းပြမြေပုံ၅ချက်ကိုဆောင်ရွက်နေပြီးဖြစ်ပေါ်တိုးတက်မှုတွေကိုမျှဝေခဲ့တယ်လို့ဆိုပါတယ်။ဒါအပြင်လွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲကျင်းပပေးဖို့ပြင်ဆင်နေကြောင်းပြောကြားခဲ့တယ်လို့စစ်ကောင်စီပြန်ကြားရေးဝန်ကြီးဌာနကဩဂတ်လ၂ရက်နေ့မှာထုတ်ပြန်ထားပါတယ်။မြန်မာနဲ့ကမ္ဘောဒီးယားနှစ်နိုင်ငံချစ်ကြည်ရင်းနှီးမှုနဲ့ဆက်ဆံရေးကောင်းမွန်မှုကိုချီးကျူးခဲ့ပြီးမန်နက်ရဲ့ဦးဆောင်မှုအောက်မှာနှစ်နိုင်ငံကြားပူးပေါင်းဆောင်ရွက်မှုနဲ့ဆက်ဆံရေးကိုပုံမခိုင်မြဲချဲ့ထွင်နိုင်မယ်လို့ယုံကြည်ကြောင်းစစ်ကောင်စီဝန်ကြီးဦးကိုကိုလိုင်းကပြောကြားခဲ့တယ်လို့ဖော်ပြထားပါတယ်။2025ခုနှစ်မှာဆိုရင်မြန်မာကမ္ဘောဒီးယားတနမန်ဆက်ဆံရေးထူထောင်ခဲ့တာ90ပြည်မှာဖြစ်ပြီးအထိမ့်မတ်လှုပ်ရှားမှုတွေလည်းလှုပ်ဆောင်မှုရှိတယ်လို့သိရပါတယ်။စစ်ကောင်စီရဲ့စစ်ရာဇဝတ်မှုချိုးဖောက်မှုတွေကိုပြင်းပြင်းထန်ထန်အရေးယူပေးဖို့နိုင်ငံတကာကို MMDA တိုက်တွန်းလိုက်ပါတယ်။မတ်ရွှေကြီးကပဲဆက်လက်တင်ဆက်ပေးမှာပါ။တိုင်းပြည်ခရိုင်အတွင်းရှိအယက်သားပြည်သူတွေကိုစစ်ကောင်စီတပ်ကအကြိမ်ကြိမ်ဘုံကျဲတိုက်ခိုက်နေတာကိုရှုံချလိုက်ပြီးစစ်ရာဇဝတ်မှုနဲ့လူခွင့်ရေးချိုးဖောက်နေတာတွေကိုနိုင်ငံတကာအတိုင်းဝန်းကအရေးယူပေးဖို့ကိုကန့်တက်မတော် MNDAA ကဩဂတ်လ2ရက်နေ့ညကကြေညာချက်ထုတ်ပြန်တောင်းဆိုလိုက်ပါတယ်ဇူလိုင်လဆန်းပိုင်းကစပြီးရှမ်းမြောက်ကလာရှိုနောင်ချိုတိုက်ပွဲတွေမှာတောက်လျှောက်ရှုံနေခဲ့ရတဲ့စစ်ကောင်စီဟာလောက်ကိုင်းတဲ့တိုင်းပြည်ခရိုင်အတွင်းကအယက်သားတွေနေထိုင်တဲ့ဒေသတွေကိုလေရင်တွေနဲ့ထက်တလဲလဲဘုံကျဲတိုက်ခိုက်ခဲ့တယ်လို့ MNDAA ကဆိုပါတယ်။စာတင်ကျောင်းတွေ၊ဈေးရုံ၊ဈေးနဲ့ဟိုတယ်စတဲ့လူစုလူဝေးများတဲ့နေရာတွေကိုဦးတည်ပြီးဘုံကျဲတိုက်ခိုက်ခဲ့တာကြောင့်တလအတွင်းအရက်သားအ ਨੇ စုံ14ဦးသေဆုံးခဲ့ရပြီး23ဒဏ်ရာရကနေရင်အဆောက်အဦတွေလည်းပျက်စီးခဲ့ရတာပါ။ဩဂတ်လ1ရက်နေ့မှာစစ်မြေပြင်မဟုတ်တဲ့လောက်ကိုင်းမြို့တော်တုံချမ်းမြို့ကိုလေးချောင်းကနေဘုံဒီလေးလုံးနဲ့ကျဲချတိုက်ခိုက်ခဲ့ကြောင်းဩဂတ်လ2ရက်နေ့မှာလဲကိုကန့်ခရိုင်တုံရှမ်းမြို့နယ်ရိုးရွမ်းကျေးရွာကိုဘုံဒီ18လုံးနဲ့ထပ်မံလာရောက်ဘုံကျဲတိုက်ခိုက်ခဲ့တယ်လို့យေတာထားပါတယ်။ဒါအပြင်အရက်သားနေအိမ်ဟိုတယ်နဲ့မော်တော်ကားတွေလည်းပျက်စီးဆုံးရှုံးခဲ့ရတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။စာတင်ကျောင်း၊ဖျားကျောင်း၊ဆေးရုံတွေနဲ့အရက်သားနေအိမ်တွေကိုရည်ရွယ်ချက်ရှိရှိဘုံကျဲတိုက်ခိုက်နေတာဟာစစ်ရာဇဝတ်မှုနဲ့လူခွင့်ရေးတွေကိုချိုးဖောက်နေတာဖြစ်တယ်လို့ MNDAA ရဲ့ထုတ်ပြန်ချက်မှာយေတာထားပါတယ်။ MNDAA တပ်ဖွဲ့အနေနဲ့အဲ့ဒီနေရာတွေကိုပြင်မှတ်ထားစစ်ရေးဖော်ဆောင်မှာမဟုတ်ဘူးလို့လည်းဖော်ပြထားပါတယ်။စစ်ကောင်စီကစေယုံတွေနဲ့အယက်သားနေအိမ်တွေကိုလေကြောင်းကနေတိုက်ခိုက်တာ၊က
ဒရုန်းနဲ့ပုံကျဲတိုက်ခိုက်တာတွေကြောင့်ရှစ်ဦးသေဆုံးခဲ့ပြီးလူများများထိခိုက်ဒဏ်ရာရရှိခဲ့တဲ့အပေါ်အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ကျန်းမာရေးဝန်ကြီးဌာနကလည်းပြင်းပြင်းထန်ထန်ရှုံချကြောင်းဩဂတ်လ2ရက်ကထုတ်ပြန်ထားပါတယ်။ဩဂတ်လ1ရက်နေ့ကလောက်ကင်မြို့ပေါ်စစ်မြေပြင်မဟုတ်တဲ့နေရာတွေကိုလေကြောင်းကနေတိုက်ခိုက်မှုဇူလိုင်လ10ရက်နေ့ကစကိုင်းတိုင်းပူတလင်မြို့နယ်မုံရွာရေဦးလမ်းပိုင်းထနောင်းကုန်းကျေးရွာကကျေးလက်ကျန်းမာရေးဌာနခွဲအဆောင်ကိုဒရုန်းနဲ့ပုံကျဲတိုက်ခိုက်ခဲ့မှုဇူလိုင်လ15ရက်နေ့ကရခိုင်ပြည်နယ်တန်တွဲမြို့ကခရိုင်ပြည်သူစေယုံကိုလေကြောင်းနဲ့ပုံကျဲတိုက်ခိုက်မှုကြောင့်စေယုံအဆောင်နေပျက်စီးခဲ့ရမှုတွေကိုဖော်ပြထားပါတယ်။ဒီလိုစစ်ကောင်စီကစေယုံစေကန်တွေပေါ်တမင်ပြစ်မှတ်ထားတိုက်ခိုက်တာတွေဟာဂျနီဗာကွန်ဗင်းရှင်ကမ္ဘာကူလာသမဂ္ဂလုံခြုံရေးကောင်စီဆုံးဖြတ်ချက်တွေနဲ့လူသားချင်းစာနာထောက်ထားရေးနဲ့လူ့အခွင့်အရေးဆိုင်ရာနိုင်ငံတကာဥပဒေတွေကိုပြောင်ပြောင်တင်းတင်းချိုးဖောက်တာဖြစ်တယ်လို့ NUG ရဲ့ကျန်းမာရေးဝန်ကြီးဌာနကဆိုပါတယ်စစ်ကောင်စီကကျူးလွန်နေတဲ့ဆေးရဆွေးမှုတွေနဲ့လူသားမျိုးနယ်ပေါ်ကျူးလွန်နေတဲ့ရာဆွေးမှုတွေကိုနိုင်ငံတကာအနေနဲ့နှိမ့်လူမရှူပဲမျက်စံထိရောက်စွာတားဆီးအရေးယူပေးဖို့လိုအပ်ကြောင်း NUG ရဲ့ထုတ်ပြန်ချက်မှာပါရှိပါတယ်2029စစ်စင်ရေးပထမပိုင်းအတွင်းမှာကျမ်းမြောက်ဒေတာကချင်းရွှေဟော်လောက်ကိုင်းသိန်းဒီဟိုပန်းပန်လုံးမုံကိုကျူကုတ်ပန်ဆိုင်ကုန်းချံကုတ်ခိုင်နမ်ဆန်မန်တုံနန်းခမ်းမိုင်းငော့မိုင်းလုံးစတဲ့မြို့၁၄မြို့ကိုမြောက်ပိုင်းညီနောင်မဟာမိတ်သုံးဘွဲကသိမ်းပိုက်ထားတာလည်းဖြစ်ပါတယ်မန္တလေးတိုင်းစင်ကူးမြို့နယ်မြို့နယ်အတွင်းမှာရှိတဲ့စစ်ကောင်စီရဲ့တပ်စခန်းတွေအလုံးကိုကာကွယ်ရေးတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ထားနိုင်ပြီဖြစ်ပေမဲ့စစ်ကောင်စီတပ်ဖွဲ့ကလေကြောင်းတိုက်ခိုက်မှုလက်နက်ကြီးပစ်ခတ်မှုတွေပြုလုပ်နေတဲ့အတွက်စစ်ရှောင်နေတဲ့ဒေသခံတွေဟာနေရက်ကိုမပြတ်နိုင်ကြသေးဘူးလို့ဒေသခံတွေစီကနေသိရပါတယ်စေအောင်စုကင်းစင်နေမြေဖြစ်ပေမဲ့လေချောင်းရံကြောင့်ပြည်သူတွေရက်ရွာမှာနေဖို့အတော်ကိုစိုးရိမ်နေကြတယ်လို့မြေပြင်သတင်းမှန်ပြန်ကြားရေးစင်ကူအဖွဲ့တာဝန်ရှိသူတဦးကပြောပါရယ်စစ်ကောင်စီတပ်ဖွဲ့ဟာဩဂုတ်လ၄ရက်နေ့နေ့လယ်တနာရီမှာစင်ကူမြို့နယ်ကန်တောင်ကြီးရွာကလေချောင်းကနေပုံကျဲတက်ခတ်ခဲ့ရမှာကလေးငယ်တအုပ်အပါဝဲ၃ဦးသေဆုံးခဲ့ပြီးပြည်သူ73ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်အဲ့လိုပဲအဲ့ဒီနေ့လေ3နိုင်ခွဲဝင်းကျင်မှာနွေယုံကြေးရွာကိုလေကြောင်းတိုက်ခိုက်မှုပြုလုပ်ခဲ့ရမှာကလေးငယ်တအုပ်အပါဝင်10ဦးသေဆုံးပြီး6ဦးထိခိုက်ဒဏ်ရာရရှိခဲ့ရာစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ဩဂုတ်လ4ရက်နေ့တရက်ထဲမှာပဲပြည်သူ73ဦးသေဆုံးပြီး19ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းကိုပြည်သူ့ကာကွယ်ရေးတပ်မတော်မှန်တလေးကထုတ်ပြန်ကြေညာထားပါတယ်ရုပ်ဝေးရှောင်နေကြတဲ့သူတွေဆိုကိုယ့်ရက်ကိုပြန်ဖို့မနေ့ကအဖြစ်ပြက်တဲ့ကြတော့မပြန်ရဲကြတော့ဘူးရုပ်ဝေးရှောင်နေသူတွေလည်းတလနီးပါးရှိနေပြီမနေ့ကတိုက်ခိုက်ခံရတဲ့ရွာတွေကလည်းနီးစက်ရွာကိုရှောင်ကြရတာပဲလို့မြေပြင်တင်းမှန်ပြန်ကြားရေးစင်ကူအဖွဲ့ရဲ့တာဝန်ရှိသူတဦးကပြောပါရယ်အခုလေကြောင်းတိုက်ခိုက်ခံရတဲ့ကျေးရွာတွေဟာတပိတ်ချင်းမြို့နယ်ချောင်းပီကျေးရွာနဲ့ဆက်စပ်နေတဲ့ကျေးရွာတွေဖြစ်ပြီးတော့စစ်ကောင်စီတပ်ဖွဲ့ရဲ့တပိတ်ချင်းမြို့နယ်ချောင်းကြီးစခန်းကိုကာကွယ်ရေးတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ပြီးတဲ့နောက်မှာစစ်ကောင်စီတပ်ဖွဲ့ကချောင်းကြီးရွာအပါအဝင်အနီးအနားကျေးရွာတွေကိုပါလေကြောင်းကနေတိုက်ခိုက်နေတာဖြစ်တယ်လို့ဒေသခံတဦးကသုံးသပ်ပြောဆိုထားပါတယ်ဒီကနေ့ဩဂုတ်လ5ရက်နေ့နေ့လယ်2နာရီအချိန်ထိစစ်ကောင်စီတပ်ဖွဲ့ကလေကြောင်းတိုက်ခိုက်တာလက်နက်ကြီးပစ်ခတ်တာတွေမရှိသေးဘူးလို့ဒေသခံတွေစီကနေသိရပါတယ်ရှင်။ရှမ်းပြည်နယ်မြောက်ပိုင်းလားရှိုးမြို့အခြေဆိုင်အရှိမြောက်တိုင်းစစ်ဌာနချုပ်ရာမာခါရဲ့တိုင်းမှုအဖြစ်အသိခံအပ်ခံရတဲ့ဗိုလ်ချုပ်စိုးလိုင်ဟာတိုင်းစစ်ဌာနချုပ်ကိုမြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော်ကသိမ်းပိုက်သွားတာကြောင့်တွားခွင့်မရလိုက်ပဲမူဆယ်မြို့မှာဆက်ရှိနေတဲ့ကြောင်းတပ်သွင်းတရင်မြစ်တွေကိုကိုးကားပြီး CDM ဗိုလ်ကြီးစင်ရောကပြောပါတယ်မနေ့ကညနေမြန်မာစံတော်ချိန်၄နာရီအထိရမခတိုင်မူဗိုလ်ချုပ်စိုးလိုင်မူဆယ်မှာဆက်ရှိနေသေးတယ်လို့သတင်းရထားကြောင်း CDM ဗိုလ်ကြီးစင်ရောကမျက်စိမှောက်ကိုပြောပါရယ်လာရှိုးမှာတိုက်ပွဲတွေပြင်းထန်နေပြီးစစ်ကောင်စီဘက်ကစစ်ရေးအရရှုံးနိမ့်နေချိန်ပြီးခဲ့တဲ့ဇူလိုင်လ18ရက်နေ့ကအရှိမြောက်တိုင်းစစ်ထဏာချုပ်ရဲ့တိုင်မူဗိုလ်ချုပ်စိုးတင့်နေရာမှာမိထီလာမျိုးအခြေဆိုင်တပ်မ69တပ်မမှုဗိုလ်မှူးချုပ်စိုးလိုင်ကိုစစ်တိုင်းမှုအဖြစ်စစ်ကောင်စီကခန့်အပ်လိုက်ပါတယ်ခံခံရချိန်မှာဗိုလ်မှူးချုပ်စိုးလိုင်နဲ့သူ့ရဲ့တပ်မ69တပ်ဟာရှမ်းပြည်နယ်မြောက်ပိုင်းမူဆယ်မြို့မှာရှိနေတာဖြစ်ပါတယ်။ပြီးခဲ့တဲ့2029စစ်စင်ရေးအတွင်းမွန်ဂိုမျိုးသိမ်းပိုက်ခံရချိန်မွန်ဂိုမျိုးကနေတဆင့်မူဆယ်ကိုတပ်ဆုပ်ရောက်ရှိလာနေတာဖြစ်ကြောင်းလဲဒေသခံတွေစီကသိရပါတယ်။တပ်မ69ရဲ့တပ်မမူဟောင်းဗိုလ်မှူးချုပ်အောင်ကျော်လွင်ဟာ2029စစ်စင်ရေးပထမပိုင်းအတွင်းမွန်ဂိုတိုက်ပွဲမှာတေဆုံးခဲ့ပြီးတဲ့နောက်ဗိုလ်မှူးချုပ်စိုးလိုင်က2023ခုနှစ်ဒီဇင်ဘာလ10ရက်နေ့ကတပ်မ69တပ်မမူဖြစ်လာခဲ့ပါတယ်။
ဘုံမှုချုပ်စိုးလိုင်ကိုတိုင်းမှုရာထူးတိုးပေးလိုက်တဲ့သူကဘိုးချုပ်ဖြစ်လာပါတယ်။ဘိုးချုပ်စိုးလိုင်ကလက်ရှိသူ့အခုရထားတဲ့ရာထူးကနေပြုတ်နိုင်ခြင်းမရှိတော့ဘူးလို့လည်းဘိုးကြီးစင်ရော်ကတုံ့တက်ပြောဆိုထားပါတယ်။စစ်ကောင်စီရဲ့အရှိမျောက်တိုင်းစစ်ထနာချုပ်ကိုမြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MMDA နဲ့မဟာမိတ်တပ်တွေကဩဂတ်စ်လ3ရက်နေ့နေ့လယ်12နာရီ20မိနစ်လောက်မှာတင်ပိုက်နိုင်ခဲ့တာဖြစ်တယ်လို့ MMDA ကထုတ်ပြန်ထားပါတယ်။တနိုင်ငံလုံးမှာတိုင်းစစ်ဌာနချုပ်14ခုရှိပြီးအရှိမျောက်တိုင်းစစ်ထနာချုပ်ဟာတော်လိုင်းအင်အားစုတွေဘက်ကပထမဆုံးတင်ပိုက်နိုင်လိုက်တဲ့တိုင်းစစ်ဌာနချုပ်တစ်ခုဖြစ်လာပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့မှာရှိတဲ့စစ်ကောင်စီရဲ့အရှိမျောက်တိုင်းစစ်ထနာချုပ်ကအရာရှိစစ်တီတွေဟာဩဂတ်စ်လ3ရက်နေ့ညနေ6နာရီခွဲလောက်ကစတင်ပြီးအဆက်အသွယ်ပြတ်တောက်နေတယ်လို့သူတို့ကိုတော်လိုင်းအင်အားစုတွေကဖမ်းဆီးသွားပြီလို့စစ်ကောင်စီပြောခွင့်ရသူဗိုလ်ချုပ်ဇော်မင်းထွန်းကပြောကြားထားပါတယ်။ရမခတိုင်းစစ်ဌာနချုပ်ကတိုင်းမူဟောင်းဗိုလ်ချုပ်စိုးတင့်တိုင်းစစ်ဦးစီးချုပ်ဗိုလ်မှူးချုပ်တန့်ထင်ဆိုအမတ်တစကခမှုဗိုလ်မှူးချုပ်မျိုးမင်းထွေးတို့ကို MMDA ကအရှင်ဖန်းစီရရှိထားပါရယ်ခင်ဗျာ။နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ဘင်္ဂလားဒေ့ရှ်စံနာပြသူတွေဝန်ကြီးချုပ်နှုတ်ထွက်ရေးတောင်းဆိုလာပြီးစစ်တပ်ကလည်းပြည်သူ့ဘက်မျက်နှာမူတဲ့သတင်းကိုအရင်ဆုံးတင်ဆက်ပေးကြပါတယ်။ဝန်ကြီးချုပ်ရှိဟာစီနာနှုတ်ထွက်ရေးတောင်းဆိုကြတဲ့ဘင်္ဂလားဒေ့ရှ်စံနာပြသူထောင်ပေါင်းများစွာဟာအစိုးရကိုလိုလားထောက်ခံသူတွေနဲ့တင်းငွေနေမှာထိတ်တိုက်တွေ့ကြရတာကလူရှိဦးသေဆုံးခဲ့ပါတယ်။နိုင်ငံတော်လွှားမှာလည်းကြီးမားတဲ့လူမှုစုယုံမှုတွေနဲ့အကြမ်းဖက်မှုတွေဖြစ်ပွားပေါ်ပေါက်နေပါတယ်။အများစုကဒုတ်တွေကန်ဆောင်ထားကြတဲ့စံနာပြလူအုပ်ကြီးဟာဒါကာမြို့လေရှာဘက်ရင်ပြင်မှာနေရာယူထားသလိုတခြားသောအဓိကမြို့တွေမှာလည်းနေရာတော်တော်များများမှာလမ်းပေါ်တိုက်ခိုက်ပွဲတွေဖြစ်တယ်လို့ရဲဌာနကပြောပါတယ်။ကျောင်းသားတွေနဲ့အာဏာရပါတီကလူတွေကြားတိုက်ခိုက်မှုတွေရှိတယ်လို့ရဲစုံစမ်းစစ်ဆေးရေးမှူး AL Hila က AFP ကိုပြောပြီးဒါကာကမန်ရှီဂန် KI မှာလူငယ်နှဦးတေဆုံးတယ်လို့ဆိုပါတယ်။တေဆုံးသူတယောက်ကခေါင်းကိုခုတ်ထစ်ခံရပြီးသေတာပါ။နောက်တယောက်ကတော့တနတ်ဒဏ်ရာတွေနဲ့သေတာပါလို့သူကပြောပါတယ်။အမည်မဖော်တဲ့နောက်ထပ်ရဲတအုပ်ကလည်းမြို့တစ်မြို့လုံးစစ်မြေပြင်ဖြစ်နေပြီဆိုပြီးထောင်နဲ့ချီတဲ့ဆန္ဒပြလူအုပ်တအုပ်ကစေယုံတယုံအပြင်ဘက်ကကားတွေနဲ့ဆိုင်ကယ်တွေကိုမီးရှို့ကြတယ်လို့ထပ်လောင်းပြောပါရယ်။ပါပနာနဲ့ရန်ပူမြောက်ပိုင်းခရိုင်တွေနဲ့အနောက်ပိုင်းမာဂူရာခရိုင်တွေမှာလူ6ယောက်တေဆုံးကြောင်းရဲနဲ့ဆရာဝန်တွေကအသိပေးပါရယ်။နိုင်ငံတော်ဝန်အရက်ဖက်အမိတ်မနာခံရေးလှုပ်ရှားမှု CDM မှာအဓိကဆန္ဒပြဦးဆောင်သူတအုပ်ဖြစ်တဲ့အစစ်မမကရဲတွေရဲ့ဖြုတ်ခွင်းခံရတဲ့ပြီးကြတဲ့လလူမှုစုယုံမှုအပြီးအသင့်ပြင်ထားကြဖို့ထောက်ခံသူတွေကိုအစောပိုင်းမှာတိုက်တွန်းထားပါတယ်။ဝင်းဒုတ်တွေပြင်ထားကြဘင်္ဂလားဒေ့ရှ်လွတ်မြောက်ဖို့ပြင်ဆင်ကြဆိုပြီးသူ့ Facebook မှာတင်းငွေနေကရေးသားထားပါတယ်။အစောပိုင်းဆန္ဒပြတာတွေဖြစ်ချိန်တုန်းကဥပဒေစိုးမိုးရေးမှာစစ်တပ်ကကူညီခဲ့ပေမဲ့တချို့သောစစ်အရာရှိဟောင်းတွေဟာနောက်ပိုင်းမှာကြောင်းသားလှုပ်ရှားမှုတွေပါဝင်လာကြပါတယ်။စစ်တပ်အကြီးအကဲဗိုလ်ချုပ်ကြီးအစ်ဘက်ကရမ်ဘူးဦးရန်ကထောက်ခံမှုကိုပြသတဲ့အနေနဲ့သူ့ Facebook profile ကိုအနီအောင်ပြောင်းလဲခဲ့ပါတယ်။လက်ရှိစစ်တပ်အကြီးအကဲဝါကာဥဇာမန်ကလည်းဒါကာကစစ်ရုံးချုပ်မှာစနေနေ့ကအရာရှိတွေကိုပြောဆိုရမှာဘင်္ဂလားဒေ့ရှ်စစ်တပ်ဟာပြည်သူ့ယုံကြည်မှုရဲ့အမှတ်တင်ကိတာဖြစ်တယ်လို့ပြောဆိုသွားခဲ့ပါတယ်။စစ်တပ်ဟာပြည်သူ့ဘက်အမြဲတမ်းမျက်နှာမူတယ်။လက်ရှိအထိလည်းပြည်သူ့အတွက်အမှုထမ်းမှာဖြစ်ပြီးတိုင်းပြည်လိုအပ်ချက်မှန်သမျှကိုထမ်းရွက်မှာဖြစ်တယ်လို့စနေနေ့နောက်ပိုင်းစစ်တပ်ထုတ်ပြန်ချက်တရမှာသူကဆိုထားပါတယ်။ဒီထုတ်ပြန်ချက်ကနောက်ထပ်အသေးစိတ်မဖော်ပြထားသလိုဆန္ဒပြပွဲတွေကိုစစ်တပ်ကထောက်ခံသလားဆိုတာကိုလည်းအတိအလင်းတော့ပြောဆိုမထားပါဘူး။အစိုးရအလို့ကိုင်းခွဲတန်းပေါ်စန့်ကျင်စုယုံမှုတွေဟာဇူလိုင်လအတွင်းရုံးသုံးကအကြမ်းဖက်မှုတွေရက်အတော်ကြာဖြစ်ပွားစေပြီးဟာစီနာရဲ့15နှစ်သာတပ်တန်းမှာအစိုးရဆုံးမတီးမငြိမ်ဖြစ်မှုတစ်ခုပဲဖြစ်ကလူပေါင်း200ကျော်ထက်မနည်းသေဆုံးထားပြီးဖြစ်ပါတယ်။တပ်ဖွဲ့ဝင်တွေဟာအမိန်ဥပဒေစိုးမိုးရေးကိုအချိန်တိုပြန်လည်ထိန်းသိမ်းလိုက်နိုင်ပေမဲ့ဒီသတင်းပတ်မှာပဲလူအုပ်ဟာလမ်းတွေပေါ်အရေးအတွက်အမြောက်အများနဲ့ပြန်လည်ထွက်လာကြပြီးအစိုးရတုံ့ဆိုင်သွားဖို့အစွမ်းကုန်ပူပေါင်းရေးလှုပ်ရှားမှုကိုဖော်ဆောင်လာကြပါတယ်။စနေနေ့မှာဆန္ဒပြသူထောင်ပေါင်းများစွာဟာဒါကာစီချီတက်လာချိန်မှာရဲတွေကအများစုအနေနဲ့ဘေးကနေရပ်ကြည်နေခဲ့ကြပါတယ်။လူဦးရေတန်180ခန့်ရှိတဲ့တောင်အာရှဘင်္ဂလားဒေ့ရှ်နိုင်ငံမှာဆန္ဒပြမှုကကျယ်ပြန့်တဲ့အစိုးရဆန့်ကျင်ရေးလှုပ်ရှားမှုစီကြီးထွားလာနေပါတယ်။ကြီးမားတဲ့လှုပ်ရှားမှုကြီးမှာရုပ်ရှင်တရုတ်ဆောင်တွေ၊ဂီတပညာရှင်တွေနဲ့အစိုးရတွေအပါအဝင်ဘင်္ဂလားဒေ့ရှ်လူအဖွဲ့အစည်းကထင်ရှားကြော်ကြားသူအားလုံးပါဝင်ကြပြီးပြည်သူတွေရဲ့ထောက်ခံမှုကိုတောင်းဆိုတဲ့ရက်ချင်းတွေဟာလည်းလူမှုမီဒီယာမှာကြေကြေပြန့်ပြန့်ပြန့်နှံ့နေပါတယ်။ဒါဟာအလို့အကံခွဲလန်းအကြောင်းတသက်မဟုတ်ဘူးလို့ဆန္ဒပြအမျိုးသမီးငယ်စာခဝတ်ကပြောပါတယ်။သူဟာဒါကာကဆန္ဒပြတဲ့နေရာရဲ့နေရာမှာဂရက်ဖီတီရေးဆွဲနေတာဖြစ်ပြီးဟာစီနာကိုလူသက်သမားလို့ခေါ်ရင်းပြောတာဖြစ်ပါတယ်။ဂျက
ျမတို့လိုချင်တဲ့အရာကကျမတို့နောင်မျိုးဆက်ဟာနိုင်ငံအတွင်းမှာလူလူလက်လက်နေထိုင်နိုင်ဖို့ပါပဲလို့သူကပြောခဲ့ပါတယ်။ကင်ဂျွန်ဝမ်ကိုရန်ဒီဇိုင်းထုတ်ထားတဲ့ဒုံးပစ်လောင်ချာတွေမြောက်ကိုရီးယားနယ်စပ်တပ်တွေစီပေးရတဲ့သတင်းကိုတင်ဆက်ပေးမှာပါ။တောင်ပတ်နယ်စပ်တရှောင်းမှာရှိတဲ့ရှေ့တန်းတမရီစီကိုပဲထိန်ဒုံးကျည်ပစ်လောင်ချာ250ပေးပို့တဲ့ကိစ္စကိုမြောက်ကိုရီးယားခေါင်းဆောင်ကင်ဂျွန်ဝမ်ကိုရန်ကြီးကြပ်ခဲ့ပြီးဒီလက်နက်တွေကအချုပ်ချာအာဏာကိုကာကွယ်ရေးအတွက်အစွမ်းထက်လှတဲ့ယရနာဒါနဲ့တူတယ်လို့ပြောကြားခဲ့ကြောင်းနိုင်ငံပိုင်မီဒီယာကတနင်္လာနေ့မှာဖော်ပြလိုက်ပါတယ်။မြို့ပြဟာမြောက်ပဲထိန်ဒုံးကျည်ပစ်အမျိုးအစားသစ်လောင်ချာ250ကိုနေကြာသောတပ်တွေစီကိုလွှဲပြောင်းပေးရတဲ့အခမ်းအနားကိုတနင်္ဂနွေနေ့မှာမြို့တော်ပျုံယမ်းမှာကျင်းပခဲ့တယ်လို့တရားဝင်ကိုရီးယားဗဟိုသတင်းအေဂျင်စီကဖော်ပြခဲ့ပြီးတော့အဲ့ဒီအခမ်းအနားမှာကင်ကဥက္ကဋ္ဌအဖြစ်ဆောင်ရွက်ခဲ့ပါတယ်။ဒုံးပစ်လောင်ချာတွေကနောက်ဆုံးပေါ်နှီးပြဟာမြောက်တိုက်ခိုက်ရေးလက်နက်ဖြစ်တယ်လို့ကင်ဂျုံအောင်ကမိခွန်းမှာပြောကြားခဲ့ပြီး၎င်းတို့ကိုယ်တိုင်ဒီဇိုင်းထုတ်ထားကြောင်းလည်းပြောကြားခဲ့ပါတယ်။ကိုရီးယားနှစ်နိုင်ငံကြားဆက်ဆံရေးကနှစ်ပေါင်းများစွာအတွင်အဆိုးရွားဆုံးအခြေအနေကိုရောက်ရှိနေပြီးမြောက်ကိုရီးယားကလက်နက်စမ်းသပ်မှုတွေအရှိန်မြှင့်ပြီးတော့အမှိုက်တွေပြည်နေတဲ့မိုးပြံပူပေါင်းတွေကိုလည်းတောင်ကိုရီးယားကိုဆစ်လွတ်ခြင်းတွေပြုလုပ်ခဲ့ပါတယ်။တောင်ကိုရီးယားဟာနေဆက်တလျှောက်မှာဝါရဖြန့်ထုတ်လွှင့်မှုတွေကိုပြန်လည်လှုပ်ဆောင်ပြီးတော့တင်းမာမှုလျှော့ချရေးစစ်ရေးသဘောတူညီချက်ကိုဆိုင်းငံ့ထားပြီးနေဆက်အနေမှာဓာတ်ရိုက်ပစ်ခတ်လေ့ကျင့်မှုတွေပြန်လည်စတင်ခဲ့ပါတယ်။တောင်ကိုရီးယားကိုသူ့ရဲ့အဓိကရန်သူဖြစ်တယ်လို့မြောက်ကိုရီးယားကကြေညာထားပါတယ်။လက်နက်သစ်တွေပေးအပ်တာကကာကွယ်ရေးစွမ်းရည်တွေပုံမှန်ခိုင်မာအားကောင်းလာစေရေးလှုပ်ဆောင်ပေးမယ်ဆိုတဲ့ပါတီရဲ့ခိုင်မာတဲ့ဆန္ဒကိုပြသခြင်းဖြစ်တယ်လို့မိကုံးမှာပြောကြားခဲ့တယ်လို့ KCNA ကဖော်ပြခဲ့ပါတယ်။ဇူလိုင်လနှောင်းပိုင်းမှာနျူကလ িয়ার လက်နက်ပိုင်ဆိုင်တဲ့မြောက်ကိုရီးယားနိုင်ငံမှာမိုးသီးထန်စွာရွာသွန်းခဲ့ပြီးတော့လူပေါင်း 1,500 အထိသေဆုံးနိုင်တယ်လို့တောင်ကိုရီးယားမီဒီယာတွေကဖော်ပြခဲ့ပါတယ်။အကြီးမားဆုံးရေလွှမ်းမှုမှုကိုသာခန်းစားခဲ့ရပြီးတော့ဆီနိုဂျူအေရီယာမှာအသေးပြောက်လုံးဝမရှိဘူးလို့မြောက်ကိုရီးယားကပြောကြားခဲ့ပါတယ်။မြောက်ကိုရီးယားလေတပ်ကလူပေါင်း 9,000 ကျော်ကိုကယ်ဆယ်နိုင်ခဲ့ပြီးအဲ့ဒီအထက်က 4,200 ဝန်းကျင်ကိုရဟတ်ရင်နဲ့နာရီအနည်းငယ်အတွင်းကယ်တင်နိုင်ခဲ့တယ်လို့ဆိုပါတယ်ရှင်။အခုဆက်လက်ပြီးစီးပွားရေးသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်။ဆက်သုံးစီတန်းစီဝယ်ယူနေရပြီးဈေးနှုန်းတွေလည်းမြင့်တက်လာတဲ့သတင်းမှာမရွှေကြီးကပြောပြပေးမှာဖြစ်ပါတယ်။မြို့ကြီးတွေမှာ73စီဝယ်ယူရရှိဖို့အတွက်တန်းစီတိုးဝစ်ဝယ်ယူနေရပြီးဈေးနှုန်းလည်းအနည်းငယ်မြင့်တက်လာတယ်လို့သိရပါဗျ။ဩဂတ်လ3ပိုင်းကစလို့ရန်ကုန်မန္တလေးနဲ့နေပြည်တော်စတဲ့မြို့ကြီးတွေအပါအဝင်နိုင်ငံတော်ဝန်ကမြို့တွေမှာ73စီတွေရှားပါပြက်လက်လာတာကြောင့်မော်တော်ယာဉ်တွေအချိန်ကြာမြင့်စွာတန်းစီဆောင်ဆိုင်ဝယ်ယူနေရတာဖြစ်ပါတယ်။မန္တလေးမြို့မှာတော့73စီဆိုင်အများစုကပိတ်ထားကနမေရ73စီဆိုင်ကြီးတချို့သာနေ့စဉ်ရောင်းချပေးနေပြီးရောင်းချတဲ့နေရာမှာလည်းပမာဏအကန့်အသတ်နဲ့ပဲရောင်းချပေးနေတယ်လို့မန္တလေးမြို့ကံတွေကပြောပါတယ်။ရန်ကုန်မြို့က73စီဆိုင်တွေမှာလည်းတန်းစီဘီတိုးဝစ်ဝယ်ယူနေရသလိုလိုအပ်သလောက်ပမာဏမရတာကြောင့်ရင်ပြေးဆွဲဖို့အတွက်နေ့စဉ်73စီလိုက်ရှာနေရကြောင်းရင်မောင်းတချို့ကပြောပါတယ်။ပြီးခဲ့တဲ့ရက်သက်တစ်ပတ်က73စီဈေးနှုန်းတွေဟာ92လီတာကို2630ကျပ်95လီတာကို2930ကျပ်ရိုးရိုးဒီဇယ်တလီတာကို2365ကျပ်ပရီမီယံဒီဇယ်တလီတာကို2980ကျပ်ဖြစ်ခဲ့ရကနေဩဂတ်လ4ရက်နေ့မှာတော့92တလီတာကို2980ကျပ်95တလီတာကို2895ကျပ်ရိုးရိုးဒီဇယ်တလီတာကို2450ကျပ်ပရီမီယံဒီဇယ်တလီတာကို2920ကျပ်ဖြစ်ကယခုရက်ပိုင်းအတွင်းမှာပဲဈေးနှုန်းအနည်းငယ်မြင့်တက်လာတာဖြစ်ပါတယ်ဇူလိုင်လ3ပိုင်းကစလို့နိုင်ငံအနှံ့ရေကြီးရေရှမ်းမှုတွေကြောင့်73စီဖြန့်ပြူတာတွေနှောင့်နှေးကြန့်ကြာခဲ့ရပေမယ့်တိလဝစိတ်ကန်းက73စီတူလောင်တဲ့နေရာမှာ73စီအလုံးလောက်ရှိတယ်လို့စစ်ကောင်စီကဆိုပါတယ်73စီဖူလုံစွာတုံဆွဲနိုင်ရတဲ့အတွက်တူလောင်ဖြန့်ပြူပေးနေတဲ့အပြင်ပြည်ပကလည်း73စီတင်သင်္ဘောတွေဝင်ရောက်ဖို့ဆောင်ရွက်ထားတာကြောင့်73စီပြက်လက်မှုမရှိနိုင်ကြောင်းဩဂတ်လ1ရက်နေ့ကစစ်ကောင်စီရဲ့စွမ်းအင်ဝင်ကြီးဌာနကထုတ်ပြန်ပြောကြားခဲ့ပေမယ့်လက်ရှိအချိန်ထိ73စီဝယ်ယူဖို့အတွက်တန်းစီဆောင်ဆိုင်နေရဆဲဖြစ်ပါတယ်ပြပထွက်ခွာမှုစစ်ကောင်စီစီစစ်တင်းကျပ်လာပါတယ်မရွှေကြီးကပဲဆက်လက်တင်ဆက်ပေးတော့မှာပါပြပကိုထွက်ခွာမဲ့လူငယ်တွေကိုဩဂတ်လ1ရက်နေ့ကစလို့အထောက်အထားမပြည့်စုံလို့ဆိုတဲ့အကြောင်းပြချက်နဲ့စစ်ကောင်စီကလေစိတ်ကနေပြန်လွှတ်တာတွေရှိနေပါတယ်ပြပနိုင်ငံတွေမှာအလုံးလုံးခွင့်ရှိတယ် PJ အမျိုးအစားကန်ဆောင်ထားတဲ့သူအယောက်40ဟာပြီးခဲ့တဲ့ဩဂတ်လ1ရက်နေ့တုန်းကလေရင်ပေါ်တက်ခွင့်မရပဲလေစိတ်ကနေပြန်လွတ်ခံခဲ့ရတာဖြစ်ပါတယ်။ရန်ကုန်ပြည်ပဆိုင်ရာလေစိတ်မှာ
အသက်23နှစ်ကနေအသက်32နှစ်အတွင်းအမျိုးသားများပြည်ပထွက်ခွာမှုတင်ကြပ်နေတာဖြစ်ပြီး PV နိုင်ငံကူးလက်မှတ်နဲ့ပြည်ပထွက်ခွာသူတွေအချက်အလက်မစုံရင်ကန့်သတ်ခံနေရကြောင်းပြည်ပအလုပ်ကိုင်အေဂျင်စီတချို့ကပြောပါတယ်။ဩဂတ်စ်လ1ရက်နေ့မှာအမျိုးသားတွေကိုပဲပြန်ရွေးလွှတ်ပေးမယ်။ဩဂတ်စ်လ2ရက်နေ့မှာတော့အမျိုးသမီးတွေကိုပါစီစစ်တင်ကြပ်ပြီးပြန်လွတ်တာရှိနေတယ်လို့သိရပါတယ်။ဩဂတ်စ်လ3ရက်နေ့မှာတော့အလဲအပတ်နိုင်ငံကူးလက်မှတ် PV နဲ့ထွက်ခွာမဲ့သူတွေကိုပါအရင်ကထက်တင်းတင်းကြပ်ကြပ်စီစစ်နေပြီးအထောက်အထားမပြည့်စုံရင်ပြည်ပထွက်ခွာခွင့်မပေးတော့ပဲပြန်လွတ်တာရှိနေတယ်လို့ရန်ကုန်မြို့ကန်တအူးကလည်းပြောပါတယ်။ပြန်လွတ်ခံရသူတွေအများစုဟာဂျပန်၊ထိုင်းနဲ့စင်ကာပူနိုင်ငံတွေကိုထွက်ခွာမဲ့သူတွေဖြစ်ပြီးပြန်လွတ်ခံရတဲ့အရေးအတွက်အတိအကျကိုတော့မသိရသေးပါဘူး။ပြန်လွတ်ခံရသူတွေထဲမှာနှစ်နိုင်ငံသဘောတူစာချုပ် MOU စနစ်နဲ့ပြည်ပနိုင်ငံတွေမှာအလုပ်လုပ်နေသူတွေ၊နိုင်ငံကူးလက်မှတ်သက်တမ်းကုန်လို့မြန်မာနိုင်ငံမှာပြန်လာပြီးသက်တမ်းပြန်တိုးကပြန်ထွက်မဲ့သူတွေလည်းပါဝင်တယ်လို့ဆိုပါရယ်။စစ်ကောင်စီကတားမြစ်ပိတ်ပင်နာတွေမရှိဘူးလို့ပြောပေမယ့် PJ passport တွေသာမကအလဲအပတ်နဲ့သွားရောက်ခွင့်ရှိတဲ့ PV passport နဲ့ပြည်ပထွက်ခွာသူတွေကိုလည်းလေစိတ်မှာအစစ်စစ်တင်းကျပ်မှုတွေရှိလာတယ်လို့ကိုရိုင်းကြုံတွေ့ရသူတချို့ကလူမှုကွန်ရက်ပေါ်မှာရေးသားထားတာတွေကိုလည်းတွေ့ရပါတယ်မြန်မာနိုင်ငံမှာစစ်မှုထမ်းဥပဒေပြဋ္ဌာန်းပြီးနောက်ပိုင်းပြည်ပထွက်ခွာတဲ့သူတွေများလာတဲ့အတွက်စစ်ကောင်စီကဇွန်လ6ရက်နေ့ကစပြီးအလုတ္တမနိုင်ငံကူးလက်မှတ် PJ နဲ့အလဲအပတ်နိုင်ငံကူးလက်မှတ် PV တွေကိုပြောင်းလဲခွင့်မပြုတော့သလိုပြည်ပထွက်ခွာခွင့်ရှိတဲ့အမျိုးသားတွေရဲ့အသက်အရွယ်ကိုလည်းကန့်သတ်ထားတာဖြစ်ပါတယ်။အခုနောက်ဆုံးအနေနဲ့ဒီကနေ့ညနေ 9:00 အထိရရှိထားတဲ့ငွေလဲနှုန်း၊ရွှေဈေး၊စက်သုံးစီဈေးနဲ့စောင်းစီဈေးတွေကိုတင်ပြပေးပါမယ်။ဒါတွေကိုတော့ကိုမြတ်သူရကစူးစီးတင်ဆက်ပေးမှာဖြစ်ပါတယ်။ဒီကနေ့အတွက်နောက်ဆုံးရရှိထားတဲ့ငွေလဲနှုန်းတွေကတော့ American Dollar ကိုစစ်ကောင်စီတတ်မှတ်ဈေး 2,100 ကျပ်၊ပြင်ပပေါက်ဈေး 9,350 ကျပ်စင်ကာပူဒေါ်လာကိုစစ်ကောင်စီတတ်မှတ်ဈေး 1,586.3 ကျပ်ပြင်ပပေါက်ဈေး 3,930 ကျပ်ဥရောပတယူရိုကိုစစ်ကောင်စီတတ်မှတ်ဈေး 2,282 ကျပ်ပြင်ပပေါက်ဈေး 9,920 ကျပ်ထိုင်းဘတ်တစ်ပတ်ကိုစစ်ကောင်စီတတ်မှတ်ဈေး 59.398 ကျပ်ပြင်ပပေါက်ဈေး149.25 ကျပ်မလေးရှားတရင်းကစ်ကိုစစ်ကောင်စီတတ်မှတ်ဈေး 466.93 ကျပ်ပြင်ပပေါက်ဈေး 1,185 ကျပ်ပေါက်ဈေးရှိပါတယ်ပေါ်ပြပါငွေလဲလဲနှုန်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရပြည်တွင်းရွှေဈေးနှုန်းတွေကတော့အခောက်ရွှေတစ်ကြက်သားကိုရွှေကုန်တယ်အသင်းတတ်မှတ်ဈေး 48,935 ကျပ်ပြင်ပပေါက်ဈေး 68,800 ကျပ်15ဘက်ရည်တစ်ချက်သားကိုရွှေကုန်တဲ့အသင်းသတ်မှတ်ဈေး 44,900 ကျပ်ပြင်ပပေါက်ဈေး 63,500 ကျပ်ပေါက်ဈေးရှိပါတယ်ပေါ်ပြပါရွှေစင်းတို့တွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရရန်ကုန်73စီစင်းတို့တွေကတော့ဒီဇယ်တလီတာကို 2,450 ကျပ်ပရီမီယံဒီဇယ်တလီတာကို 2,920 ကျပ်အောက်တိန် 92 တလီတာကို 2,980 ကျပ်အောက်တိန် 95 တလီတာကို 2,895 ကျပ်ပေါက်ဈေးရှိပါတယ်ဖော်ပြပါ73စီစင်းတို့တွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရစားအုံးစီစင်းတို့တွေကတော့စောင်းစီတပိတ်သားကိုစစ်ကောင်စီတတ်မှတ်ဈေး 9,980 ကျပ်ပြင်ပပေါက်ဈေး 12,500 ကျပ်ပေါက်ဈေးရှိပါတယ်။ဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။ဒမြစီမဘရိုက်တိုင်းမြစီမပင်မသတင်းအစီအစဉ်ကိုတင်ဆက်ပေးသွားခဲ့တာပါ။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးထူးပဲတင်ရှိပါရစေ။မင်္ဂလာရှိတဲ့ညချမ်းဖြစ်ကြပါစေခင်ဗျာ။